မြန်မာနိုင်ငံမှာအမျိုးသမီးရတော့နည်းနည်းလေးအခွင့်အရေးရတော့ရခဲ့ပါပြီအခု law ဆက်ဖြစ်နေတာဟာလည်းအတိုင်းပင်ခံပုဂ္ဂိုလ်လည်းအမျိုးသမီးပါနောက်ကြရင်လွတ်တော်တွေပါတွေလည်းအကုန်လုံးအမျိုးသမီးလည်းတော်တော်များများဖြစ်ခဲ့ပြီးအုပ်ချုပ်ရေးမှုပိုင်းမှာလည်းအမျိုးသမီးကိုလည်းထည့်ပြီးမှရေးဆွဲသွားမယ်ဒါပေမဲ့တိတ်တော့အားမရသေးဘူးကိုလိုချင်တဲ့လောက်တော့မရသေးဘူးတက်ငယ်မသိမှုတွေတော့မှခဏခဏဖြစ်နေတဲ့ဟာတော့မှထက်ထက်တန်တန်ပြစ်တာမပေးတဲ့အချိန်မှမလို့ခဏခဏပဲပြန်ပြီးကျူးလွန်နေတဲ့ဆောင်မို့တိတ်ပြီးအားမရသေးပါအခုချိန်မှာတော့ဟိုးတော့ငါနဲ့ဆိုင်အများကြီးတော့ပြည်စုံနေတယ်ပေါ့နော်ဥပမာအဖေမပေါ်ဘဲနဲ့မွေးခဲ့တဲ့ကလေးဆိုလဲထိမ့်သိမ်းစောင့်ရှောက်မဲ့ဖွဲ့စည်းရှိရဲ့အကယ်လို့ကိုစိတ်သာကြောင့်မို့ချွတ်ချော်ခဲ့ပြီးမှလက်မထဖြစ်ဖဲနဲ့ရှိတဲ့ဒူမိန်ကလေးဆိုလို့ရှင်လဲကိုကိုကိုအဆုံးစီရင်တာတို့ဘာတို့တွေမဖြစ်အောင်ကူညီပေးမယ်အဖွဲ့စည်းမှလည်းမရရှိတယ်မိခင်အတွက်လည်းကူညီမယ်ကလေးအတွက်လည်းကူညီမယ်အဲ့ဒါဆိုတော့ဒီအခုနောက်ပိုင်းခေတ်ကာလမှာအဲ့ဒီကူညီတဲ့အဖွဲ့စည်းတွေအများကြီးဖြစ်နေတဲ့အတွက်ဒါအမျိုးသမီးတို့အတွက်ကောင်းတယ်လို့ပဲပြောရမှာပဲအင်းတွေမငင်းချမှုတွေပေါ့အမျိုးသမီးကိုနှိပ်စက်တာတွေပေါ့နော်ဒါလိုမျိုးတွေလည်းကြားသိရပါတယ်လို့ကြားနေရတယ်ပေါ့နော်ဒီလိုမျိုးခွင့်ရဆုံးရှုံးနေတာကိုလည်းမြင်ရတယ်အခွင့်ရဆိုတာခဏပြောခဲ့တယ်လို့ပဲနေရရှိတယ်ဆိုတော့ခွင့်ရကိုရယူဖို့ကိုကလည်းစူးစမ်းရမယ်တွန်းလှန်ရမယ်အားထုတ်ရမယ်အဲပြောရဆိုရရှိရမယ်လို့ရကံရရှိရမယ်စွမ်းရည်လည်းရှိရမယ်ပေါ့နော်ဒါမှလည်းအမျိုးသမီးရဲ့စွမ်းရည်ကိုမြင့်တင်ပေးနိုင်ခဲ့မယ်ဆိုရင်တော့ဒီလောက်မကတဲ့အမျိုးသမီးအခွင့်အရေးတွေကိုကျွန်တော်နိုင်ငံမှာအများကြီးမြင်တွေ့ရမှာပါလို့ပြောပြချင်တယ်။ကျွန်မကတော့ပြောချင်ပါတယ်ဒါလေးစီဆက်အမျိုးသမီးများအဖွဲ့ကိုလည်းကျွမ်းကျွမ်းတမန်ကျွမ်းဆောင်ပြီးမှဒီထက်မကအမျိုးသမီးအခွင့်အရေးရလားလို့စူးစမ်းသွားမှာပါလို့ကျွန်မပြောချင်ပါတယ်။အများကြီးတိုးတက်လာတယ်လို့ပြောရမယ်။ဘလို့ပဲဖြစ်ဖြစ်ပဲအသက်အရွယ်ပဲဖြစ်ဖြစ်အမျိုးသမီးတွေအတွက်အခုကာကွယ်မှုနဲ့ဆိုင်တဲ့ဟာအပြည့်ရှိပါတယ်ဟုတ်ကဲ့အခွင့်အရေးဆိုတဲ့နေရာမှာကျွန်မပြောချင်တယ်ပေါ့နော်ယောက်ျားပဲဖြစ်မိန်းမပဲဖြစ်ဖြစ်ပေါ့အခွင့်အရေးဆိုတာလူငယ်ပဲဖြစ်ဖြစ်ပေါ့နော်အခွင့်အရေးဆိုတာနေရကျွန်မအမြင်ပေါ့ကျွန်မအတွေးပေါ့နော်အဲ့လိုမျိုးနေရမြင်တယ်အခွင့်အရေးဆိုတာထိုင်ဆောင်နေပြီးမှဟိုရကျင်နေဆိုမှနေလို့မရဘူးပေါ့နော်အခွင့်အရေးဆိုတာအခွင့်အရေးဆိုတာသိဆိုင်ရတာတွေလည်းရှိတယ်ရယူရတာတွေလည်းရှိတယ်ဒါကိုအခွင့်အရေးလို့ကျွန်မအတိတ်ပဲဖွင့်ချင်တယ်အဲ့ဒါကြတော့အမျိုးသမီးအခွင့်အရေးကမြန်မာနိုင်ငံမှာရပြီလားလို့မေးလို့ရှိရင်အမျိုးသမီးကအုပ်ချုပ်ရေးပိုင်းဆိုင်ရာမှာဆိုရင်ဒေသန္တရအုပ်ချုပ်ရေးပိုင်းဆိုင်ရာမှာဆိုရင်အင်မတန်အားနည်းနေသေးတယ်